ဒီနေ့မှာတော့ပြီးခဲ့တဲ့ post comment မှာ yes လို့ဖြေထားတဲ့သူတွေအတွက်ပြောပြပေးသွားချင်ပါတယ်။ကျမတို့မဘုံဖြူဝင်းမှာစေဝါပညာရှင် pharmacist တဲ့ဦးဖြစ်ပါရဲ့ရှင်။ဒီကပြောခဲ့တဲ့ menstruation လာရင်ပေါ့နော်ရာသီလာလို့ရှိရင်ကြိုက်ရင်ခဲရင်ဘယ်လိုကြိုက်ခဲပြောက်စီတောက်လို့ရမလဲဆိုလို့ရှိရင် ibuprofen တောက်လို့ရတယ်နောက်တစ်ခုက mefenamic acid တောက်လို့ရတယ်နောက်ပြီးတော့ diclofenac တောက်လို့ရတယ်နောက်ပြီးတော့ salicylic လိုမျိုးဈေးတွေလည်းတောက်လို့ရတယ်အက်စပရင်တောက်လို့ရတယ်နောက်ပြီးတော့ naproxen ဆိုပြီးတော့တောက်လို့ရတယ်အခုပြောသွားတဲ့နာမည်လေးတွေကဒါ chemical name လေးတွေခေါ်တာပေါ့နော်သူရဲ့ training ကတော့သူကကုမ္ပဏီတွေအတိအသီးကအများကြီးလဲလာတာရှိတယ်အဲ့လေးမှာတခုပြောချင်တာပေါ့နော်တချို့ကဒီလိုမျိုးကျမတို့က chemical name လေးတွေဆေးရဲ့ name လေးတွေကိုပဲပြောပေးတယ်ဆိုလို့ရှိရင်ဆေးနာမည်လေးပြောပေးပါအောင်ဆေးပုံလေးပြပေးပါအောင်လို့မေးကြရပေါ့နော်တကယ်ကကိုလိုချင်တာကဒီဆေးရဲ့ဟာပေါ့နော်ဆေးရဲ့နာမည်ဒီလိုမျိုးပါတယ်ဒါဆိုနမူနာပြပေးမယ်ဒါဆို Gofan Gofan မှာဆိုလို့ရှိရင်သူက Gofan ဆိုတာကကုမ္ပဏီရဲ့ name ပေါ့နော် training ကုမ္ပဏီကနာမည်ပေးထားတဲ့ဟာပါသူမှာဆိုလို့ရှိရင် ibuprofen 400ပါတယ် ibuprofen ဆိုတာကခုနပြောတဲ့ chemical name ပေါ့နော်ဆေးရဲ့အမည်က ibuprofen လို့ခေါ်ပါတယ်ဒါလေးကိုလည်းအားလုံးသိစေချင်ပါတယ်ဒီဟာဆိုလို့ရှိရင် dofine ပေါ့နော် dofine ဆိုလို့ရှိရင်လူတိုင်းသိရဲ့ dofine မှာဆိုရင်ဘာပါလဲဆိုရင်mefenamic acid ပါပါတယ်ဒါက dofine ရဲ့ chemical ဆေးနာမည်က mefenamic acid ပါကျမတို့ကခုနပြောသွားတဲ့ထဲမှာဆိုရင် mefenamic လို့ပြောသွားတယ်အဲဆိုလို့ရှိရင်ဘယ်တစ်စိတ်ကိုပဲတောက်လို့ရတယ် mefenamic ပါတဲ့ဆေးတွေအားလုံးကိုရည်ရွယ်တာပါအခုပြောသွားတာတွေအကုန်လုံးကတော့အကြိုက်ခဲပြောက်ဆေးတွေဖြစ်တဲ့အတွက်ကြောင့်မလို့တောက်လို့ရှိရင်အစာစားပြီးမှတောက်စေချင်ပါတယ်အစာအိမ်ပြဿနာရှိတယ်ဆိုလို့ရှိရင်တော့မတောက်သင့်ပါဘူးနောက်ပြီးတော့ကိုယ်မှာအသည်မကောင်းဘူးဆိုလို့ရှိရင်လည်းတော်ရုံကြိုက်ခဲပြောက်ဆေးတွေကိုမတောက်စေချင်ပါဘူးခုနပြောသွားတဲ့အထက်မှာ ibuprofen ဆိုလို့ရှိရင်သူကသွေးကိုတိုးစေပြီးတော့ဗောနော်နှလုံးကိုထိခိုက်စေနိုင်တဲ့ side effect လေးရှိတဲ့အတွက်ကြောင့်မလို့သုံးတဲ့အခါမှာအရာလေးကိုသိထားပြီးတော့ဗောနော်သတိထားဖို့ရလိုအပ်ပါတယ်ဒီဆေးတွေကခုပြောသွားတဲ့ကြိုက်ခဲပြောက်ဆေးတွေကရှားသီးလာချိန်မှပဲတောက်တာဖြစ်တဲ့အတွက်ကြောင့်မလို့ကို့မှာအဆိုင်ယောဂလည်းမရှိဘူးတခြားယောဂအခန်းလည်းမရှိဘူးဆိုလို့ရှိရင်တောက်လို့ရတယ်ဘာကြောင့်ပြောရလဲဆိုတော့တချို့ကပေါ့နော်ဒေါ်ဖီနယ်ဆိုရင်မတောက်နဲ့ဘဲကြိုက်ခဲပြောက်ဆေးဆိုရင်လည်းမတောက်နဲ့သူကစိုးကျိုးရှိတယ်မကောင်းဘူးပေါ့နော်ဘာဖြစ်တယ်ပေါ့နော်ပြောကြတာပေါ့နော်အဲ့လိုမျိုးပြောကြတာကိုကကြိုက်ခဲပြောက်ဆေးကိုအားစေးလို့နေတိုင်းတောက်နေရမှာမဟုတ်ဘဲနဲ့ပေါ့နော်ဟိုကိုကြိုက်မှနာမှဒီဆေးတွေကိုအစာနဲ့တွဲပြီးတော့တောက်တာဆိုလို့ရှိရင်အန္တရာယ်မရှိပါဘူးတောက်လို့ရတယ်။နောက်ပြီးတော့တခါတလေပါပေါ့နော်ကျမတို့ကဆေးတွေရဲ့ဆိုချိုးလေးတွေကိုပြော့ပြပေးတယ်ဆိုတာကသိအောင်လို့ပေါ့နော်သတိထားရအောင်လို့မလို့ပြော့ပြပေးတာဖြစ်တယ်။ကို့မှာယောဂအခန်းလေးရှိတယ်ဆိုလို့ရှိရင်စင်ကျင်နိုင်အောင်လို့ပြောရခြင်းဖြစ်တယ်ဟိုဒီနေ့ကပြောသွားတဲ့အထဲမှာ supplement ပေါ့နော်ဖြည့်ဆက်စာဆေးတွေထဲမှာဘာတွေတောက်လို့ရလဲဆိုလို့ရှိရင် vitamin E တောက်လို့ရတယ် omega 3တောက်လို့ရတယ် B1 B6 တို့ magnesium တို့လည်းတောက်လို့ရတယ်သူတို့တွေက muscle cream လို့ခေါ်တယ်ပေါ့နော်ရာသီလာလို့ရှိရင်နာကျင်ကြိုက်ခဲတာတွေကိုကျော်နေစေတယ်ဒီပြောသွားတဲ့ပေါ့နော် supplement ဆေးတွေကကြတော့ခုနပြောသလိုကြိုက်ခဲပျောက်ဆေးတွေလိုမျိုးအခုနာမှအခုတောက်ရတာမျိုးမဟုတ်ဘူးပေါ့နော်တစ်မျိုးမျိုးကိုတစ်နေ့တစ်လုံးတောက်ပေးရမှာဖြစ်တယ်အဲနောက်ပြီးတော့ evening primrose wine တောက်လို့ရှိရင်လည်းတက်တာတယ်သူ့ကိုကြတော့တစ်နေ့တစ်လုံးပေါ့နော်တောက်ပေးတာကလည်းအဲ့ခုနပြောတဲ့ယာသီလာရင်ကြိုက်ခဲတာတွေကိုတက်တာစေတယ်တကယ်လို့ပေါ့နော်ကိုကတော်တော်လေးကိုစိတ်အတက်အကျညားတဲ့သူဆိုလို့ရှိရင်တော့ခုနပြောတဲ့ supplement ကိုပေါ့နော်နှစ်မျိုးလောက်ကိုတွဲပြီးတော့နေတိုင်းတောက်ပေးသင့်တယ်ဥပမာ evening primrose wine နဲ့ပေါ့နော် vitamin E တွဲပြီးတော့တောက်ပေးတာကလည်းတက်တာစေတယ်ဒါမှမဟုတ်ရင် vitamin E နဲ့ omega 3တောက်တာမျိုးပေါ့နော်အားမျိုးတွေတောက်လို့ရတယ်နောက်ပြီးတော့ယာသီမလာခင်ပေါ့နော် OCP လို့ခေါ်တဲ့တားဆေးကက်လေးတွေကိုတောက်ပေးတာကလည်းဒီယာသီလာရင်ကြိုက်တာခဲတာကိုတက်တာစေတယ်ဘယ်လိုမျိုးလှုပ်လှုပ်ပေးလဲဆိုတော့ကြတော့သူကတက်အိမ်ရဲ့ပေါ့နော်အတွင်းသားနှံရံလေးကိုပါးစေပြီးတော့ prostaglandin ကိုနည်းစေတာသူကဟော်မုန်းကိုထိ ंछ ုပ်ပေးတာပေါ့နော်အဲ့မှာကြိုက်ခဲနာကျင်တာတွေကိုတက်တာစေတာအခုပြောသွားတာတွေကတော့ကျမတို့အမျိုးသမီးတွေယာသီလာချိန်မှာခံစားရတဲ့ပေါ့နော်နာကျင်ကြိုက်ခဲတာတွေနောက်ပြီးတော့စိတ်တိုလွယ်တာတွေစိတ်ကနာမငြိမ်ဖြစ်တွေကိုတတ်တာစီတဲ့ပေါ့နော်တောက်လို့ရတဲ့ဆေးလေးတွေအကြောင်းပဲဖြစ်ပါတယ်အခုလိုမျိုးအမျိုးသမီးတွေရာသီလာချိန်မှာအသုံးဝင်တဲ့တောက်လို့ရတဲ့ဆေးလေးတွေအကြောင်းကိုပြန်လည်ဝေမျှဖို့ရအတွက်ဒီပို့ဆေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်ရှေ့ဆက်ပြီးတော့လဲဆေးဝါးတွေနဲ့ပတ်သက်ပြီးဘူးတရားရစရာတွေကိုဆက်လက်ဝေမျှပေးဖို့မှာဖြစ်တဲ့အတွက်ကြောင့်မလို့ကျမရဲ့ပွင့်ပြူဝင်း pharmacy page လေးကို like and subscribe လုပ်ထားဖို့မမေ့နဲ့နော် YouTube channel မှာလည်းပွင့်ပြူဝင်း pharmacy ကို subscribe လုပ်ပြီးတော့ကြည့်လို့ရနေပြီနော်အားလုံးပဲကျမရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်